အလုံးမဲမိင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒီစူပါစတီးရဲ့ဒီတစ်ပတ်အတွင်းအကောင်းဆုံးပွဲဖြစ်မဲ့ Manchester United အသင်းနဲ့ Tottenham Hotspur ရဲ့ပွဲစဉ်ကတော့ပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်။ပိဋ္တတ်တွေမျောလင်းထားတဲ့ goal goal မျိုးဘယ်လိုပြောမလဲပိဋ္တတ်တွေမျောလင်းထားတဲ့ goal တွေအများကြီးအတွင်းနဲ့ပွဲမျိုးဖြစ်ခဲ့ပေမဲ့တစ်ပတ်ထဲကပဲအများကြီး Twin ပြီးနိုင်သွားခဲ့တာပါ။ United အတွက်နောက်ထပ် Sanjein tin ဒီဘူးတွေအများဆုံးရှုံးတဲ့စံချိန်တခုကိုထပ်ပြီးပိုင်ဆိုင်သွားခဲ့တာပါဒီဘွဲမှာမန်ချက်စတာယူနိုက်တက်မှာပြောစရာလေးအများကြီးရှိခဲ့တယ်အထူးသဖြင့်ကစားမားတွေရည်းမပါနှံမှုကစားမားတွေရည်းဘယ်လိုပြောမလဲဒီ organize မဖြစ်မှုပြီးတော့မှ cancel by အမှားမှအယွေယွေနေဆိုလိုတာတယောက်သေးမှားတာမဟုတ်ဘူးဒီဘွဲလုံးမှာနေရာတိုင်းမှာအလုံးမှားတာဂိုးသမား David De Gea ကနေဆပါပြီးတော့ခန့်စင်မှာရှိတဲ့ Eric Bailly တို့မှ Lu Show one pasaka harry maguire ควีนเล่กมาติอาလုံးฆ่าดิจาร์เมาแมนเชสเตอร์ยูไนเต็ดရဲ့ပြဿနာကဘယ်လိုပြောမလဲဒီဒီနေပွဲမှာဟုတ်တယ်တော့တင်ဟမ်ဟော့စပါ့ကိုတယောက်ထွက်သွားလို့ဂိုးပြတ်ရှုံးသွားတာတော့မှန်နေတယ်ဒါပေမဲ့ยูไนเต็ดအနေနဲ့တယောက်မထွက်ခင်နေကစပါဘက်ကတောက်လျှောက်ဂိုးသွင်းဝင်နေပေးနေရတာ။ဒါကြောင့်လဲဆိုတော့အထူးပြည့်လူလျှော်ရဲ့ပတ်အချမ်းက search aurelio ကစားမားတယောက်ကတပွဲလုံးမှာလူလျှော်ရဲ့ပတ်ချမ်းမှာ လောလောချူချူရသွားတဲ့ space ကိုကြည့်လို့ရှိရင်အရန်ကိုလွယ်လွန်းနေဗျဒါဟာဘယ်လိုပြောမလဲဒီ Manchester United တွေနီဗျူဟာပိုင်းပါရောအလုံးမှားယွင်းနေတာပါကျွန်တော်ဒီဒီနေရာမှာအနီကက်ကိုလည်းကျွန်တော်ပြောပြချင်တာတစ်ခုကပါလဲဆိုတော့ကစားမားရီရဲ့ပါတနာမှုမရှိတာပါတကယ်တမ်းသာအန်တိုနီမာရှယ်သာတကယ်ပါနေခဲ့မယ် smart ဖြစ်ခဲ့မယ်ဆိုရင်ဘယ်လိုပြောမလဲပေါ့ကျွန်တော်ပြောချင်တာပေါ့ပါနေခဲ့မယ် smart ဖြစ်ခဲ့မယ်ဆိုရင် အရွယ်လာမ िला ဆာလုတ်တဲ့အချိန်တွေကသူလဲချလိုက်ရင်တော့မဟိုလာမဲလားအနီကထွက်သွားရမယ်အစာသူကဒီအပြိုဒန်းရက်ွက်အဆင်ပြာဆန်တေးလီတာတာဟိုဘက်ကလုံးလိုက်လို့ဆိုပြီးပြန်ပြီးတော့ပြန်လောက်တဲ့အခါမှာတစ်ဖက်က तू ဘယ်လိုပြောမလဲဂျီဝဲချက်တော့မရှိဘူးဒါပေမဲ့ तू အကြံရပေးတဲ့အခါမှာကောင်းကောင်းအသုံးချပြီးတော့ဒီတယောက်ထွက်သွားစီရတယ်ဒါဟာဘာလဲဆိုတော့ကစားမားကြီးမပါနှံမှုရှင်းရှင်းလေးပဲကိုကဒီပိုရှင်ကိုရနိုင်နေရခဲ့တာနဲ့အဲ့အခွေကြီးကို ကူအတုံးမချခဲ့ပဲနဲ့တစ်ဖက်ကအတုံးချသွားတဲ့အခါမှာကူရှုံးသွားတယ်။ဆိုတော့ဒါက no excuse မဟုတ်ဘူး။အနီကက်က excuse မဟုတ်ဘူး။ပြောချင်တာကအနီကက်ဟာအဓိကပြဿနာမို့။အဓိကပြဿနာဟာ organized လုံးဝမရှိတဲ့ခံစစ်ပိုင်း။အခု၃ဘွယ်ကစားပြီးပြီ၁၁တကူပေးထားရတယ်။ပြီးကြရသေးတယ်မှာ defensive midfield defense ကတော်တော်ကိုကောင်းပြီးတော့တုတ်တက်မှုတွေရှိတယ်။ဆိုရှာရဲ့အတင်ဟာ Manchester City တို့ Liverpool တို့နဲ့တိတ်မကွာပဲအဆင့်၃နေရာမှာပြီးတယ်ဆိုတော့ အချက်လေးနဲ့ဒီ United ပိတ်သက်တီတို့ဒီနေ့ရသည်မှာ tidal race မှာသူတို့အနေနဲ့ပါလာတော့မယ်ပါနဗာသူတို့မျောနေထားတယ်။နံပါတ်1လူရသည်မှာ recruitment ဘိုင်းမှာအရန်အားနေနေတယ်။ Donny van der bek ကိုတယောက်တည်းကိုခေါ်ထားပေမဲ့တကယ်တမ်းမှာ United လိုချင်တဲ့အခြေအနေမျိုးအဆင့်တန်းကိုမရောက်ခဲ့ဘူး။ဆိုတော့အဒူရူမှာအပြည့်ရှိတာလား။ဆိုရှာကိုယ်တိုင်းမှာရောနီးဗျူဟာပိုင်းရာရော plan မှာမရှိတဲ့သူ့မှာပဲအပြည့်ရှိတာလား။ Queen နဲ့မှာကစားခဲ့တဲ့ကစားမားဒီမှာအပြည့်ရှိတာလား။ အာလုံးမှာအပြည့်ရှိတယ်ဆိုတော့ပုံပိသက်တည်းအာလုံးမှာမဲမှာပေါ့အတူဝလူမွယ်လို့ဒါပေမဲ့လူမွယ်တာဝေတာခဏထားလိုက်အောင် क्व င်းထဲမှာကစားမားတွေရဲ့စိတ်တဲ့ဘိုင်းဆိုင်ရာ क्व င်းထဲမှာကစားမားတွေရဲ့ယုံကြည်မှု क्व င်းထဲမှာကစားနေတဲ့ကစားမားတွေရဲ့ဘယ်လိုပြောပါဖော်မတ် poorly language အဆအဆအရာများနေဒီနေ့ရသီစာကလေးက manchester united ရဲ့ပြက်တင်နာကပါဥရောပလိ semi final ကိုတက်သွားတဲ့အချိန်အဲ့ဒီအချိန်မှာ nation league ပွဲစဉ်တွေနိုင်ငံတော်ပွဲတွေလာတဲ့အခါမှာတို့အနေနဲ့ကစားမအူကိုလွှတ်လိုက်ရတဲ့အချိန်ကစားမအူတွေတစ်လှည့်ပဲအချိန်ရတဲ့နာကွန့်တဲမှာမှကစားမအူကိုပြန်ပြီးတောင်းရမဲ့အချိန်မှာလေရွေးစီအသင်းကိုလွှတ်လိုက်ရတဲ့အချိန်မှာတို့အနေနဲ့ pre season tour training ဆိုတော့တပွဲပဲရှိတယ်အဲ့ဒါက astubilla နဲ့ကန်ခဲ့တယ်အဲ့ပွဲကိုတို့ရှုံးခဲ့တယ် ဆိုတော့ pre-season လုံလောက်တဲ့ pre-season မရှိခဲ့ဘူး။လုံလောက်တဲ့ဂျူတင်ပြင်ဆင်မှုမျိုးမရှိခဲ့ဘူး။ဒီလိုအခြေအနေမှာ social အသင်းဟာ social ကစားမားတွေ united ပြည်သက်တည်းဟာယုံကြည်မှုအပြည့်ရှိနေတဲ့ဗာကြောင့်လေပြီးခဲ့တဲ့ရာသီရဲ့အရှိန်လေးနဲ့ခတ်တာကကစားမားတွေရဲ့တရာသီနဲ့တရာသီမှာ liverpool လိုမျိုးပြီးခဲ့တဲ့ရာသီကောင်းပြီးဒီနှစ်ရာသီဇက်တိုက်ကောင်းလာတယ်ပုံစံနဲ့ဟုတ်ဘူး။ manchester united ရဲ့ကောင်းလာတဲ့ rathan united ကဘလို့လဲဆိုတော့ကောင်းရေးဇက်တိုက်ကောင်းတယ်။ဆိုရင်တောက်ရှောက်သိုးသွားတာသူက rathan အဲ့လိုသွားတာ သွွားတဲ့အခါမှာအခုလက်ရှိအနေထားရကြည်ရင် Crystal Palace နဲ့ပွဲမှာလည်းជីလိုက်อ utherfolkin မှာ3ဂိုးပြတ်3ဂိုးတကူနဲ့ရှုံးနေတကယ်ဆိုရင်ကိုကလုံးလုံးကောင်းကောင်းထိန်းသွွားနိုင်မယ်ဆာခန့်စီပိုင်းကအခုဆိုရင်ជី3ပွဲကစားရမှာဆက်တကူပေးထားရတယ် Brighton နဲ့ပွဲကလည်းတော်တော်ကိုကန်ကောင်းလို့နိုင်သွွားခဲ့တာဂျိုင်းရ်ကမှကန်တဲ့ Brighton နဲ့ลีกကပွဲကိုခဏဖယ်ထားလိုက်ဒီပွဲကတိတ်အေးမှជីဘာလို့မှခဲထုတ်တာမဟုတ်ဘူး ဒီတကယ်အရေးပါတဲ့ပရီးမီးယားလိဂ်ပွဲမှာသူတို့တော်တော်ကန်ကောင်းခဲ့လို့ဒတိုင်းတိုင်းသွင်းနေတဲ့ Brighton ရဲ့ဂိုးရတိုင်ထိထွက်သွားတာရဲ့နောက်ဆုံးမိနစ်မှာရတဲ့ penalty ကြောင့်နိုင်သွားတာဆိုတော့ဘယ်လိုပြောမလဲ Manchester United အနေနဲ့ဘာတွေပန်းနေပန်းရတာအများကြီးပဲရှင်းရှင်းလေးပဲဒီနေ့ပွဲမှာကျွန်တော်ပြောလိုပေါ် Tottenham ဟာတကူးဂိုးမှရှိနေစပြီးတော့စက္ကန့်30ဒီမှာပေးလိုက်ရတဲ့ penalty နဲ့ ຊုံး thua ໄປເມື່ອ Manchester United ກາດີໄປໄລ່ໄດ້ឈີບາກູດີອັນໄລກູດີອ່າລົງຫາသူໂລຍເອອ່າດີຕະຄູແທ້ເໝົາກູຈັດໄດ້ມາດີດຸດຍາປະທໍາឈີບາກູໄປໄລໄດ້ເລດເດລໍກ້ອງຕາຍໄດ້ອີ່ກະໃບກ້ອງຕາຍໄດ້ລູຊອນເລດເດລໍຈາຊົ່ວຊັດຄັກເນດາໂຫເອລີລາເອລີລາມາລາໂອຄຣິດຕະຄູໄປມາຕູວິນລົງປີດໍຕູວິນໄທໃນອະຄາມານະພັດກາຊົ່ວຊັດຄັກເນຈາມາອັນຕູມິລີຕ້ວງຕົວໄດ້ချက်ຊင်းເບ ဖောင်ပီအောင်ဟာရီမက်ဂွိုင်းယားလို့ဒီမှာချက်ချင်းပြန်ထာပြီးဘောလုံးကိုချက်ချင်းတိတ်ပြီးတာနဲ့သူလမ်းကြောင်းလေးကိုချပီးတယ်ဆိုတော့ဒါသူ့ရဲ့ပါနေမှုဖြစ်သူတော့အတင်းကောင်းဆောင်ဟာရီမက်ဂွိုင်းယားရဲ့အားနေချက်ဆိုတော့ဒါ2-1 down ဖြစ်သွားပြီ2-1 down ဖြစ်သွားတဲ့အချိန်မှာနောက်တန်းကဂုဒမာဒေးဗစ်ဒဟေယာကအဲရီဘိုင်ကိုပေးတဲ့အချိန်ဒီမဖြစ်နိုင်တဲ့အချိန်များအဲရီဘိုင်နေနေစဉ်းစားရမှာကမတ်တစ်ကပရက်ရှာဖြစ်နေတဲ့အချိန်မှာမတ်တစ်ကိုပေးလိုက်တဲ့အချိန်မှာအဲ့ဘောလုံးပြတ်သွားဂိမ်းကောင်းတာလည်းပါတယ်ဂိမ်းစတိုင်ပြစ်လိုက်တဲ့ခါမှာအပြောင်းအလဲဖြစ်သွားတဲ့ခါမှာဆုံးပီးတာကိုဂိမ်းသွင်းသွားတယ် 318အဲ e no. ့မှာလေအမားတွေပဲ41ဖြစ်သွားတဲ့အချိန်မှာជីလိုက်ဒီစာချိုဒီကိုလွတ်ထွက်သွားတဲ့ညာတောင်ပဲတခြားလုံးပါဗျာကိန်းချပေးတဲ့လို့လွတ်ထွက်သွားတဲ့တခြားလုံးជីလိုက်လမ်းကြောင်းအရန်ကောက်တယ်เนาะ cross ပို့လိုက်တဲ့အချိန်မှာဟာရီမက်ဂွိုင်းယားဘာလုပ်လဲ body language ပြပြီးတော့ဟိုဘက်ကမက်ဂွိုင်းယားကဒီကွင်းတခြားစပိုင်ရဲ့ကစားမဆုံးကိုမကက်ခိုင်းဘူးနော်ဟိုဘက်ကသွားကက်ခိုင်းတယ်သူလက်ညိုးထိုးတဲ့အခါမှာလူလျှော်ကဟိုဘက်ကိုတက်သွားကက်တာမှာ margin ပါကမှာဆုံးကလွလူကြိုကြိုဆွဲထွက်သွားပြီးတော့သူပိတ်သွားတယ်အဲ့မှာ41ဖြစ်သွားပြီသူ41ဖြစ်သွားပြီ now နောက်တစ်ခုကအခုအန်တူဘေးလီပေးတာကနေပြီးတော့မှဒီလုကပ်မော်ရန် ਨੇ 1 <laughs> 2ရိုက်ပြီးတော့တဖက်ကဘာတို့ပြောမလဲဒီဝိုင်ဘီရဲ့ချပိလိုက်လမ်းကြောင်းတစ်ချောင်းလုံးဒါဖော့ပါကပို့ပါအဖြစ်ပြောလို့ရလာဆိုတော့လေအဖြစ်ပြောဖို့ကခတ်တယ်ဒီလုံကဘောလုံးကအရန်မြန်တဲ့ခါမှာဆာချိုတူလွတ်ထွက်သွားတယ်တစ်လုံးသွင်းသွားတယ်နောက်တစ်လုံးကပါလဲဆိုဖော့ပါရဲ့အမှားပနတီတဖက်ကနောက်တန်းကတိုက်စစ်ဆင်လာတဲ့အလုံးဗန်ဒီဘစ်ကိုဝမ်ပါစကဆလိုက်ထိုးလိုက်တဲ့အချိန်ဝမ်ပါစကကလွတ်ထွက်သွားတဲ့အချိန်မှာဖော့ပါအနေနဲ့ เบดอအခါမှာဘောလုံးသမားတယောက်အနေနဲ့မဖြစ်မနေပြာကိုဂိုးတော့မဲ့အလုံးကိုสไลด์ throw တာတို့ဂိုးစီတဲ့ဝင်ရင်ဒီสไลด์ throw တာတို့1 by 1လွတ်သွားရင်လိုสไลด์ throw တာမျိုးကိုလက်ခံလို့ရတယ်တကယ်လို့အဲ့လိုမဟုတ်ဘဲနဲ့တာမန်အချိန်မှာဒါတော့အခုဂိုးပြတ် show နေတဲ့အချိန်နော်ဒါပေမဲ့ကျွန်တော်ပြောချင်တာကเบดอအခါမှာမလုပ်တင်တာကสไลด์ throw ပြီးမတိကြတဲ့အလုံးนี่မ throw အောင်ကစားသမားတွေကသူสไลด์ throw တာနဲ့အဲ့ခြေထောက်ကိုချိန်ပြီးတော့လဲမှာပဲ မလေးမလေးမလေးထိတာနဲ့လင်းပါပဲဒါသူ့ရဲ့အမှားပဲဆိုတော့ပယ်နတီထပ်ပေးတယ်ဂိမ်းသွင်းသွားတယ်ပြောချင်တာက6-5တကူဟာမန်ချက်စတာစီးတီးကိုဖက်ထရီအေဘရာလိုရှုံးခဲ့တဲ့အချိန်တုန်းကဖက်ထရီအေဘရာဆိုရင်စတိုင်းစတိုင်းရဲ့ဒီဘယ်လိုပြောမလဲစတူဒီယိုထဲမှာရှိပြီးတော့ပွဲစဉ်တုံးတက်တဲ့အခါမှာမန်ချက်စတာယူနိုက်တက်ကစားသမားတွေအားလုံးဟာဘယ်လိုပြောမလဲ body language ကအဆကစားသမားတွေရဲ့စိတ်ဓာတ်ခံစစ်ပိုင်းတွေရဲ့အချိန်ချင်းမှားရွနေတဲ့အမှားရနေကြတော့တော်တော်ကိုဆူဆူဝါးဝါးနဲ့ရှက်ဖို့ကောင်းတဲ့ cheese one မျိုးဖြစ်တယ်လို့ပြောခဲ့တယ်ဒါဟာ record equal ဒီရှုံးနေတာပါနောက်တစ်ခုကအခု loop ရွှေပွဲပြီးမှသူတို့အတင်းဟာ no way near good enough ဆိုပြီးသူပြောခဲ့သလိုဆိုရှာကိုနေကလည်းခုနကကစားမ၁၁ရောက်ဟာဘယ်နောက်တစ်ပွဲမှာတော့ပါဝင်ကွင်းမရတင်တဲ့ကစားမဒီလိုတော့ तू ဝေပန်လိုက်တယ်ဖြစ်တယ် ကျ S <S ွန်တော်ဒီနေရာမှာကျွန်တော်နောက်တစ်ခုထပ်ပြောခြင်းတာကလူမဝယ်လို့ဘာလို့ပြောထားအောင်ပြောနိုင်တယ်။ဒါပေမဲ့ပြောခြင်းတာကကစားမတွေဟာအခုပြီးခဲ့တဲ့ရာသီမှာတော်တော်လေးခြေစွမ်းပြနေဒီကစားမတွေဟာလုံးဝကိုမန်တိုင်းပြောရင်ကစားမတွေဟာရောင်ရဲတင်းတိမ်လာတယ်။ဘရဂျာအခုလက်ရှိပြာဆိုရှယ်အသင်းကိုကြီးလိုက်ကျွန်တော်မြင်တာပေါ့။ဆိုရှယ်အသင်းကိုကြီးလိုက်ကစားမတွေအာလုံးဟာ လူရောလေဒီ7တယောက်ကတေချာပေါက်ညီအာရရမယ်ဆိုတော့ကောင်းထဲမှာရှိပြီးတော့လင်းလုံနဲ့အဲရီဘိုင်ကလွဲရကျန်တဲ့ position တွေအားလုံးကသူတို့ကစိတ်ဖြစ်တယ်ဆိုတော့ကောင်းထဲမှာရှိနေတဲ့အချက်တွေပဲဒါမန်ချက်စတာယူနိုက်တက်ကစားမောက်တွေ pressure မရှိတဲ့အချက်ခြေစွမ်းမပြနိုင်လေအချိန်တိုင်းငါပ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 ဲဆိုတော့ပုံစံမျိုးဖြစ်လာတာဆိုတော့ကစားမောက်တွေဂီဂီရဲ့အနေထားနောက်တစ်ခုကအခုဘာဖြစ်လဲဆိုတော့အခုလောလောဆယ်မှာပွဲပွဲလုံးလုံးမှာ error by error error တခုပြီး after error after error after ဖြစ်နေတယ် အမာရီကတောက်လျှောက်ကျုံးနဲ့၃ဘွဲ့မှာ၁၆ဂိုးပေးရတယ်။နော်၁၆ဂိုးပေးရတယ်။ United ခံစစ်ဘလောက်ညံ့လဲ။ပြီးခဲ့တဲ့ရက်တွေမှာကလင်ရှိတီတော်တော်လေးရာခဲ့တဲ့ခံစစ်ဒါတော့မှနော်တပွဲလုံးအညံ့ဆုံးနဲ့မှဒီလူရှိုးရဲ့အချန်တောက်လျှောက်ပေါက်တယ်။မိုရင်ညိုချီချူရ်မှာခရက်ဒစ်ပေးရမှာကဒီဘွဲ့မှာသူကခက်ခဲမယ်ဆိုတာသိတယ်တဲ့ကြောင့်ဒီဘလောက်မယ်ဒီ search orie ကိုသူတုံးခဲ့တယ်ဒါသူ့ရဲ့မှတ်ကနေလို့ရဲ့ regular ကိုသူရလိုက်တာတော်တော်လေးကောင်းတယ်။ဒါပေမဲ့ကွင်းလယ်မှာ YBO နဲ့စီဆူကူ ਨੇ ကျွန်တော်အမြင်နဲ့တည်ထားတယ်မိုရင်ဂျိုဟာခံစစ်ပို strong ဖြစ်တဲ့ဆက်တက်ကိုသူထွက်လေးရှိတဲ့အတွက်ဒီဘက်မှာခံစစ်ဆက်တက်ဖြစ်တဲ့ဒီ YBO နဲ့စီဆူကူကိုထွက်ပြီးတော့အတိုဘီလီကိုအပ္ပန်တောင်းဆင်ခိုင်းပြီးဘောက်စုဘောက်ပုံစံကစားခိုင်းတယ်တမ်ဘီလီကလည်းဒီဘက်မှာတော်တော်လေးကောင်းသလိုအရစ်လာမီလာကဒီဘက်ဘူးဒီဘွဲရဲ့အဓိက play maker ဖြစ်ကောင်းကောင်းအသုံးချသွားတာလာမီလာကတော်တော်လေးကိုအပောင်သွားပထမကဘူးပါလေသူပေါအောင်ပတ်သက်တယ် now ဒီအန်ထနီမာရှယ်ထုတ်ခံရတဲ့ပတ်ပတ်တည်းသူတို့ကျွန်တော်ပြောရလို့ပေါ့ကိုဘက်ကကစားမားတွေ smart မဖြစ်တဲ့အခါကျတော့ကလီကလားဆန်ပြီးပြန်သွားလုပ်တဲ့အခါမှာတစ်ဖက်ကလမ်းကြောင်းလေးကိုထောင်ချောက်လေးကိုဝေပြီးတော့ထွက်သွားတယ်။မိုရီနိုကတော့ကောင်းကောင်းလေးသင်တော့ကောင်းကောင်းသင်မှာဒါပေမဲ့ပြောချင်တာမိုရီနိုကိုခရစ်ဒစ်ပေးရမှာသူအသိင်ဟာ believe ဖြစ်နေတယ် တကူရှုံးနှစ်ကူရှုံးစက်က300မားဒီရှုံးထားပါဘယ်မဲ့သူဟာဘီလီးဖြစ်တယ်ယုံကြည်ချက်ရှိတယ်စပါတင်ဟာတဖြည်းဖြည်းနဲ့စိတ်ကြပ်ပိုင်းကောင်းလာတယ်ဘီလ်ဖြစ်လာတယ်သူတို့တွေနဲ့မနစ်ကဒီလိုအချိန်မှာ5ကို2ကိုနဲ့ဘိုင်ယန်မြူးနစ်ကိုရှုံးနေတဲ့အခြေအခုဟိုဒီနေ့ကမဂါဘီဟိုင်ဖာကို5ကို2ကိုသွင်းပြီးတော့မန်ချက်စတာယူနိုက်တက်ကိုသူ6ကို2ကိုနဲ့နိုင်တယ်ဒါဟာရက်ဇတ်တိုက်ကန်ရတဲ့၂ရာချ၂ရာချနေချာကန်တဲ့အခြေမှာစပါတင်ကောင်းကောင်းကစားသွားနိုင်တဲ့မိုရီညိုရဲ့ Master Plan ကိုကျွန်တော်ပြောပြတာတယောက်ထော့သွားတာတော့ ဒီပြောစရာရှိကောင်းရှိနိုင်ပေမဲ့တပွဲလုံးအတိုင်းအတာနဲ့ကြည့်ရင်တယောက်မထွက်ခင်လေကမန်ချက်စတာယူနိုက်တက်ကပျို့ဆင်းနေတာ all over ဖြစ်နေတာပါဆိုတော့အခုလောလောဆယ်မှာကစားမားတွေအားလုံးခုခုကိုဘလင်းရမှာပဲဒီကစားမားတွေငါတို့ဟာဒီအသင်းပါရောတကယ်ရောလုံလောက်တဲ့ခြေစွမ်းမျိုးကစားနိုင်တဲ့ခြေစွမ်းမျိုးရှိရဲ့လားနံပါတ်နှစ်အနေနဲ့ဘာဖြစ်ချင်းလဲနီးပြဆိုရှာရဲ့အနေထားဆိုရှာအနေနဲ့တစ်ခါလာလဲဒီလူစင်းတစ်ခါလာလဲဒီလူစင်းတစ်ခါလာလဲဒီလူစင်းသူ့ရဲ့နီးပြဟာအရင်ရိုးဆင်းနေတယ် တော့တရားဒီတွင်းမှာပဲသူ့မှာသူ့အနေမှာပြီးခဲ့တဲ့နှစ်ကလိုမျိုးအငြင်းတောင်းထနိုင်မှုမရှိဘူးပွဲတိုင်းနဲ့သူတို့ပနတီရဖို့မလွယ်သလိုပွဲတိုင်းလေအငြင်းတန်းကန်ကြမှာကြောက်နေမှာပေါ့ဗျဆိုတော့ကိုကိုတိုင် create လုပ်နိုင်တဲ့ကစားကွက်မျိုးကိုကိုကိုဖန်တီးနိုင်မှဖြစ်မှာဒါဆိုရှာမှလည်းတော်ဝင်အများကြီးရှိသလိုအရူရူမှလည်းတော်ဝင်ရှိတယ်ဒါပေမဲ့ဒီနေ့ပွဲမှာတော့ကစားမားတွေအလုံးမှတော်ဝင်ရှိသလို Harry Maguire ဆိုရင်အတင်းကောင်းဆောင်တယောက်ပြီးပြီး मार् ကင်ဂျိုနာတွေမာတယ်ဝင်တဲ့လားတွေမာတယ် Eric Bailly ကို မပါလို့ဆိုပြီးအချိန်ချင်းတောင်းဆိုနေတဲ့ပေးတဲ့ဘာကြီး ਨੇ ဒီမကွာရအတွေ့မှာလဲဒေါရှဒုခရောက်တယ်ဒါမဲ့၃ကိုတကူဖြစ်သွားတဲ့အချိန်မှာအပြောင်းလည်းဖြစ်သွားတာပေါ့ဒါမဲ့ဒီညမှာတစ်ခုပဲပြောပြခြင်းလေ factory ibra ပြောထားတာလဲသဘောကျတယ် garina bi ပြောထားတဲ့သဘောကျ၃ကိုတကူတကူကိုမရှိတကူကိုမရှိတဲ့နိုင်နေနှစ်ကိုတကူနဲ့ရှုံးနေသည်โอเค stay in the game 3-1မှာငါတို့နည်းနည်းလေး danger ဖြစ်သွားပြီအရန်ခက်ခဲသွားပြီ4-1ဖြစ်တဲ့အချိန်မှာဒီပွဲရှုံးသွားပြီ show 나ကိုလက်ခံလို့ရတယ်69 29 92 29သာ show နေတာဒါပေမဲ့ပြောနေတာဟာ body language design ရမရှိတော့တာ show မိဆိုပြီးတော့လုံသွားစိတ်ပြက်လက်ပြက်နဲ့လုံသွားလှွတ်ချပီးလေပုံစံမဟုတ်စ조사ရမှာငါတို့ဂိုးပြက်မ show အောင် humiliate မဖြစ်အောင်ဘယ်လိုဆိုတာရှက်ပွဲလီလီ show ပွဲမဖြစ်အောင်တို့ကာဗာလုပ်ရမှာဒါကိုယ့်ရဲ့ကလတ်အတင်းရဲ့ရင်ဘတ်ဒစိ့ကိုကာဗာလုပ်ရမှာ ဒီလိ so first, ုမ so so ျ so so ိုးအခ so ြ so ေအန so ေကိုကစားမားတွေတရားအောင်မှမလို့ပဲ ਨੇ လွယ်လွယ်ကူကူခွင့်ပြုခဲ့တဲ့အတွဲ့6-5တခုနဲ့ပတ်သွားတယ်။ကန်ဆိုးလို့ပါစပါဘက်က23ရှုပ်ရှိခဲ့တယ်။10ပွဲ10လုံး10တားခဲ့ရှိတဲ့ခါမှာ6-5ဝင်သွားတယ်။မန်ချက်စတာယူနိုက်တက်အတွက်အပန်တိုင်းပြောရင်ဒီဘရူနိုဖာန်တက်စ်ရဲ့ပနတီအခုကြိလိုက်ပြန်ယူနိုက်တက်ရဲ့ဂိုးကိုကြိလိုက်ဘရူနိုဖာန်တက်စ်ကပနတီသွင်းတာရဲ့ဒါပဲရှိတယ်သူတို့သူတို့ပုံမှန်ဂိုးသွင်းတဲ့ပိုင်းသိပ်မရှိဘူးပြောချင်တာကမန်ချက်စတာယူနိုက်တက်အနေနဲ့ transfer market တခြားလုံးမှာ ကြေလို့ဒါဆိုးဆိုးပိုင်းတွေကပြီးခဲ့တဲ့ရာသီမှာအဆင့်၃ရထားတဲ့အချိန်မှာအချိန်လေးရရတဲ့အချိန်မှာအသင်းကို recruitment ကောင်းကောင်းလုပ်မယ်ကောင်းကောင်းလေးစနစ်တကျပြင်ဆင်နိုင်ခဲ့မယ်တို့အနေနဲ့ precision ကလည်းတပွဲပဲကစားခဲ့တဲ့အချိန်မှာတို့အရန်ထိုက်ဖြစ်သွားတဲ့အခြေကန်ဆိုပြီးတော့ nationally ရဲ့နိုင်ငံတကာ international ပွဲတွေတွားတဲ့အခါမှာတွားတိုက်ဆိုင်တဲ့အခါမှာ Manchester United ပြပရာပိုက်ပြင်ဆင်တဲ့အပိုင်းအရန်နေသွားတာတော့မှန်ကန်ခဲ့ပေမယ့် Manchester United ရဲ့ကစားပုံဟာ ကျွန်တော်တို့တွေ့ထားတဲ့အတင်နဲ့တခြားစီပဲတတော်ကိုကြည့်ဖို့ကောင်းတာဗျာတတော်ကိုစိတ်ပြက်ဖို့ကောင်းတယ်ခြေစွမ်းမျိုးဆိုတော့အလုံးကိုဗလိန်ရမှာတယောက်တည်းမဟုတ်ဘူးခံစစ်ကအစားတိုက်စင်ဖို့အကုန်လုံးညံ့တာအကုန်လုံးညံ့တာလက်ရှိနေထားရယူနိုက်တက်အနေနဲ့လက်ကြံဘယ်လိုပြောမလဲဒီဘယ်လိုပြောမလဲဘာဒီပြောင်းလဲမလဲဘလူးချီနေရှိမလဲအခု၃ပွဲပဲရှိသေးတယ်မန်ချက်စတာယူနိုက်တက်အနေနဲ့အနှုံ7ဖြစ်နေပြီ၃ပွဲပဲရှိသေးတယ်ပဲလစ်ကိုနှုံနှစ်เนาะအခုဒီမှာအနှုံ၅အနှုံ7အနှုံ7ဖြစ်သွားတယ် သူတို့အခုခုတနေ့ရတကူးပြန်နိုင်တော့3-2နဲ့နိုင်တော့အနှုတ်6ဖြစ်နေတယ်ကျွန်တော်ပြောချင်တာ၃ဘွယ်ပဲရှိသေးတယ်၃ဘွယ်တည်းနဲ့မန်ချက်စတာယူနိုက်တက်သွားပြီလို့တော့ပြောလို့ရတယ်အခြေအနေဟုတ်တယ်ရာဒီကအလောင်းဝေးတူကိုပါဒါပေမဲ့အချိန်ချင်းမှာအပြောင်းလဲတွေဖြစ်လာနိုင်ပေမဲ့ကျွန်တော်ပြောချင်တာဒီနေ့မှာခရိုင်းနေ့တူလို့မဟုတ်အသင်းတိုင်းကတေချာစနစ်တပြင်ဆင်ထားတဲ့အခါမှာသူတို့အနေနဲ့အများကြီးပြောင်းလဲသွားပြီဒါယူနိုက်တက် ਨੇ ဒီနေ့ပွဲမှာရှက်ဖွယ်လေးလေးရှုံးခဲ့တယ်လို့အားလုံးအားလုံးမှာအပြစ်ကိုစီနဲ့ဆိုပါစို့ နောက်ထပ်ပူးရွှဲရှုံးလိမှုတစ်ခုလိုကျွန်တော်တို့ပြောကြည့်နေဒါကျွန်ုပ်ရဲ့အမြင်နော်ကျွန်တော်အာစနယ်ပီးသက်တယောက်အနေနဲ့ဘောလုံးပွဲတစ်ပွဲကိုကျွန်တော်ဘောလုံးပွဲလိုမြင်တယ်သူတို့ဘာတွေဘာတွေမှားတယ်ဘာတွေဖြစ်ခဲ့တယ်ရှင်းရှင်းလေးပဲဒါသူရဲ့ဒီဘယ်လိုပြောမလဲ တုံးကုတ်ကုတ်၄ကုတ်ကုတ်နဲ့ရှုံးနေတဲ့အချိန်မှာဒီတက်ပူဂိုးမပြတ်အောင်လို့ကလတ်တင်းပူသိက္ခာမကြအောင်လို့လုံရမဲ့အစားလူလူကူကူခွင့်ပြုခဲ့တာတွေကဆိုးသွွားခဲ့တာပါ။ဆိုတော့ဒီလိုရှိုးမျိုးကိုအတင်းနိုင်ကပိဋိတ်တဲ့အတင်းနိုင်နဲ့ဂျုံခဲ့ကြလို့မှာပါ။ဆိုတော့ဒါဒီတက်မကသင်ငန်းစာရောက်မှာပါ။ဆိုတော့ United တို့အကောင်ဆုံးအစိုးတွေကအကောင်ကတော့ International Break နားသွားတာဟာသူတို့အတွက်တော်တော်ကိုကောင်းပါတယ်။ဘာကြောင့်လဲဆိုတော့လက်ရှိထက်ကန်လို့ရှိရင်ထပ်ပြီးတော့အချိန်နေဆိုးသွွားမယ်အချိန်တွေပါ။ဒါကတော့ Outrafo ဂွင်းက ချပွဲ့လီလီရှွန်ဘွေအပေါ်ဒီပိဋ္တတ်တွေကတော့ဘလို့မြင်မလဲ United ပိဋ္တတ်တွေကရောဘလို့ထင်ကြမလဲဘလို့ဂျီနေရှိကြမလဲဆိုတော့ကိုမတ်မှာဝင်ရောက်မှတ်ချက်ပေးရေးသားကြပါလို့ပြောချင်ပါသေးတယ် Tottenham Hotspur နဲ့ Ju Sporting ကိုအများကြီး credit ပေးပါရစေ Harry Kane ခြေစွမ်းပြပြီးမနောသမတ်ရသလိုဆုံးလဲခြေစွမ်းပြတယ် Search OD လည်းကောင်းတယ်တစ်ဖက်မှာရှိတဲ့ကစားမတွေအားလုံးကောင်းနေတာဗျတယောက်တည်းကောင်းတာမဟုတ်အကုန်လုံးကောင်းတာ Reguilon လည်းကောင်းတယ်ဒီတော့မှတစ်ဖက်က Anton Billy ဆိုလည်းတော်တော်လေးကောင်းတယ် Mourinho ရဲ့ Nice နဲ့ ဖတ်ပြီးအလုံးမှန်တန်ခဲ့ပြီး sport on ဖြစ်ပြီးတော့အဝေးကွမှာသူလန်စားခြေပြီးတော့6-5တကူးနဲ့သူနိုင်ခဲ့တာပါဆိုတော့ဒါကဒီ united နဲ့ torndown hostpa ရဲ့ဒီဒီ super sunday ရဲ့ပွဲကြီးအကြောင်းကိုတုံးတက်ပြောခဲ့တာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဗျာ